ဒီနှစ် new year ကတော့ကျွန်တော်တို့ဒါ focus beauty family နဲ့ပေါ့နော်ကျွန်တော်တို့ပွဲလေးမှာပဲကျွန်တော်ဖြတ်သန်းခဲ့ရတယ်ပေါ့နော်ဒီနှစ်ကတော့ထူးထူးခြားခြားဒါဒီမိသားစုဝင်နေတယ်ပေါ့နော်တစ်နှစ်လုံးလဲကျွန်တော်တို့ focus beauty နဲ့ခီးရေးသွားကြတယ်ဒီနှစ်လဲနှစ်ဆုံးမှာတို့နဲ့ဖြတ်သန်းပြီးတော့နှစ်ဆမှာပဲပြပပပ breakfast စားပြီးတော့ဖြတ်သန်းခဲ့ရတယ်ပေါ့နော်ဟုတ် breakfast ဟုတ်2020ကတော့ကျွန်တော်တို့ဘယ်လိုပြောရမလဲဒါတနိုင်ငံလုံးတကဘာလုံးအတွက်ပေါ့နော်တကယ်ကိုဒါကက်ဆိုကြီးထဲမှာအကုန်လုံးဖြတ်တန်းခဲ့ရတဲ့နှစ်ပေါ့နော်အဲဒီထဲမှာမှဟိုအစိုးရအကောင့်တစ်ခုပြန်ယူရင်တော့ကျွန်တော်တို့ကတော့ဒါအချက်ဖွဲ့လေးညင်ဇလန်တွေလေးကကိုဗစ်ကာလဖြစ်တဲ့အတွက်ပြည်သက်တွေအားပေးကြတယ်ဟိုချစ်ပေးကြတဲ့အတွက်ဒါကတော့ကောင်းတဲ့ဘက်ကဟိုလေးကိုရှူတောင်လေးကိုပြန်ယူပြီးကြည့်မယ်ဆိုရင်တော့ဒါကောင်းတဲ့အကွက်လေးပေါ့နော်ဆိုတော့2020ကတော့ဖြတ်တန်းခင်ဗျာနှစ်တည်တဲ့မှာအဆိုးဆုံးနှစ်ပဲပေါ့နော်အဆိုးဆုံးနှစ်ဆိုတာတကဘာလုံးနဲ့ရှင်အဆိုးဆုံးနှစ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဒါကိုကတ်ဆိုရောဒါကိုလည်းအတော့ကိုလည်းဒီဘွားဘယ်လိုတွေရောပြန်ပြီးတော့အဆိုးကောင်းလို့တက်တော့တက်ဖြစ်နေတယ်ဟာရောဟုတ်ဟုတ်ဒါရောတော့တော့ဆက်ဖြစ်ပါမှာပို့ပြီးတော့စူးစမ်းတဲ့ဘယ်လိုတွေတက်ဖြစ်တယ်တိုင်းတိုင်းစတိုင်းပေါ့နော်ကျွန်တော်ပဲဒီနေ့ဒီနှစ်စတွေကစပြီးတော့နေတိုင်းအရင်နေ့ကလည်းကျွန်တော်ကကိုကိုကိုပြန်ပြီးတုံးတက်တက်တဲ့လူထဲမှာပါတယ်ပေါ့နော်ဆိုတော့ဒီတရက်နေ့တွေကစလို့ညအိယာဝင်တဲ့အချိန်ပေါ့နော်ဒီတနေ့လုံး2020မှာဘာတွေလုတ်ခဲ့လဲပေါ့နော်ဆိုတော့ပြန်တွေးကြည့်လို့ရှိရင်တော့ကိုကိုကိုကျင်တတ်တယ်အယူသားဆုံးရှောက်လန်းခဲ့တယ်မိဘတွေကိုအကောင်ဆုံးကလှုပ်ကြွေးပြုစုနိုင်တယ်ပရိသတ်တွေပေါ့မေတ္တာအစစ်မှန်တွေပေးနိုင်တယ်ပေါ့နော်လူကြီးသူများတွေပေါ့လည်းအဲတကယ်ကိုမေတ္တာအစစ်မှန်တွေပေးနိုင်တယ်ဆိုတော့2020မှာဖြတ်တန်းမှုကဒီကာယောဂါကြီးနဲ့အတူပေါ့နော်ဟိုကိုယ့်ရဲ့ဖြတ်တန်းမှုတွေမှာတော့ကျင်တတ်တယ်စိတ်ချမ်းသာတယ်ပေါ့နော်အဲ့လိုပဲနှစ်တိုင်းနှစ်တိုင်းကိုလည်းစိတ်ချမ်းသာခြင်းနဲ့ကျွန်တော်ရဲ့ချမ်းသာမှုကစိတ်ချမ်းသာမှုနဲ့ပဲအဲဘယ်လိုခေါ်မလဲဟိုနေပါအောင်ကျွန်တော်ရဲ့ GDP ကိုကြာကျွန်တော်ကစိတ်ချမ်းသာမှုနဲ့တိုင်းတာတယ်ပေါ့နော်ဆိုတော့အတွက်2021မှာလည်းကျွန်တော်ကစိတ်ချမ်းသာစိတ်ချမ်းသာခြင်းနဲ့ကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်ဘေးမှာရှိတဲ့လူတွေအကုန်လုံးလည်းစိတ်ချမ်းသာရမယ်လူချမ်းသာရမယ်ငွေချမ်းသာဖို့ကကြာတော့ဒါအဓိကပေါ့နော်ဒါဒီထဲမှာဒါလည်းပါပါတယ်ငွေချမ်းသာရင်တော့စိတ်ချမ်းသာမယ်လူလည်းချမ်းသာမယ်တို့ပဲမယ်စိတ်ချမ်းသာနေဖို့အရေးကြီးရပါတော့ဟုတ်ကဲ့ပါဒါကိုယ့်ရဲ့ဒါလူပြချင်းပွားနဲ့ပတ်သက်ပြီးတော့2021ပါဘယ်လိုကြောင်းလဲလို့ပို့ရောဒီကျင်းစင်တာလဲ2021မှာအနုပညာနဲ့ပတ်သက်ရင်တော့ဟိုကျွန်တော်အမြဲတမ်းဖြည့်ဘူးတို့လို့ပေါ့နော်အားလေချက်တွေကိုအသာချက်အဖြစ်ပြန်ပြောင်းမယ်ဆိုရဲအတွေ့ပဲတွေ့ရပါတယ်။ခြားကြီးတကူးတကကြီးပြောင်းလဲသွားဖို့တော့မရှိဘူးပေါ့နော်။ဟိုကျွန်တော်တို့မှရှိရဲအားနဲ့ချက်တွေတော့အများကြီးရှိရဲ။ဒီအားနဲ့ချက်တွေကိုကျွန်တော်တို့ကဖြည်းဖြည်းချင်းပေါ့နော်။အသာချက်အဖြစ်ပြောင်းလဲယူမယ်လို့တော့ကျွန်တော်တွေးထားပါတယ်။ဟုတ်။ဟုတ်ကဲ့ပါ။ဒါသုံးဆက်အားလိုက်တာကိုယ့်ရဲ့စောစီလို့ရှိရတယ်ပြီးတော့စစ်တကူးလက်ဆောင်နေတဲ့ဒါအများကြီးရောက်ပါတယ်။ဟုတ်တယ်ဟုတ်တယ်။ဒါတော့ဒေါ်လာတွေအများကြီးရတာလည်းတွေ့တယ်။ဟုတ်ဟုတ်။တော်ပြီတော့ရောက်လာချင်းပြီး surprise ဖြစ်သွားအရန် surprise ဖြစ်တယ်ကျွန်တော်တို့ဆိုလို့ရှိရင်တို့ကအမြဲတမ်းပေါ့နော်ကျွန်တော်တို့ပျော်စေခြင်းနဲ့ကျွန်တော်တို့အမြဲတမ်းကျွန်တော်ကလည်းတို့အမြဲတမ်းပြောရယ်ပေါ့နော်စိတ်ချမ်းသာစေခြင်းနဲ့ဆိုတော့တို့ကလည်းကျွန်တော်ကိုစိတ်ချမ်းသာထားကြရယ်ပေါ့နော်အဲဥပမာတို့ရဲ့ချက်ချင်းမြတ်တာကြီးပို့ပေးလိုက်တို့ပါပဲပထမတစ်ခေါက်လဲဒါပန်းစည်းပေါ့နော်ပတ်စံနေတဲ့ပန်းစည်းကြီးပို့ပေးတယ်အခုလဲဒါဒေါ်လာတွေနဲ့ပို့ပေးရယ်ဆိုတော့ကျွန်တော်တစ်ခါမှမရဘူးအဲ့လိုပုံစံမျိုးလေးပေါ့နော်ဒါကတော့အမှတ်တရတော့ဖြစ်သွားပါတယ်ဟုတ်နောက်ပြီးတော့အဲ့စားစရာကြီးလည်းအများကြီးပါတယ်ဒီအခုချိန်ကြီးကုန်သေးဘူးစားစရာကြီးဟုတ်သူတို့ကကျွန်တော်30ကျင်းတော့ကျွန်တော်သုံးရမှာပေါ့နော်အဓိကအဲ့ဒီမှာအကျွေလေးလည်းများတယ်အဲဆိုတော့ဟိုသူတို့အဓိကယူရကြခီးကြီးသွားလို့ရှိရင်လည်းကျွန်တော်သုံးမှုဆိုတော့ကျွန်တော်ခီးကြီးရန်သွားတဲ့သူဆိုတော့2020မှာကျွန်တော်သွားကျင်တဲ့ခီးကြီးမသွားလိုက်ရဘူးတော်တော်များများခီးကြီးတွေတော်တော်ပြတ်သွားတယ်ပေါ့နော်ဆိုတော့2021မှာသွားပါဆိုပြီးတော့ကျွန်တော်ဟိုပုံမှန်တခြားအရာကြီးကျွန်တော်ကတ်နဲ့သုံးတာများတယ်လေအကျွေကြတော့ရှားခက်လူကြီးတွေပေါ့နော်သူတို့ idea လေးပေါ့ဆိုတော့ချစ်ဖို့ကောင်းပါတယ်ကိုကိုဖြစ်နေတဲ့အတိုက်အခံတွေဓာရရအောင်ပါဆိုတော့တစ်တာကိုပြတယ်ဘောကြီးလေးတွေဘောကြီးလေးတွေပါလို့ပြောတယ်အဲကျေးဇူးတင်တဲ့ဆိုတဲ့စကားတက်ပို့ပါတယ်ကျွန်တော်စော်ကြည့်တယ်ပေါ့နော်ကျွန်တော်တို့ရဲ့မြစ်တာတွေလည်းကျွန်တော်အမြဲတမ်းခံစားမိတယ်ပြီးတော့ကျွန်တော်အမြဲတမ်း interview တိုင်းမှာလည်းတို့ကိုအဲကျွန်တော်ကိုချစ်ပေးကြတယ်တို့အကုန်လုံးကျွန်တော် appreciate ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အမြဲတမ်းပြောပြစ်တယ်ပေါ့နော်ပြောပြစ်တယ်ဆိုတာလည်း interview တိုင်းမှာထည့်ဖြေရတဲ့အကြောင်းကြီးကလည်းဟိုတကယ်ကိုတို့ရဲ့မြစ်တာတွေကျွန်တော်ခံစားမိရယ်ကျွန်တော်ချစ်ပေးကြရပါဘောเนาะဘာမျောလင်းကြောက်မှမပါတဲ့မြစ်တာမျိုးနဲ့ကျွန်တော်ပြန်ရတာဘောเนาะဆိုတော့ကျွန်တော်အတွက်ကျွန်တော်ပေးတဲ့မြစ်တာတွေကအေးချမ်းတယ်ကျွန်တော်အများနဲ့ဒီစကားတွေကအများနဲ့ပြောနေကြပါပဲဘာလို့ထပ်ခါထပ်ခါပြောရလဲဆိုတော့အဲတို့က2021မှာလည်းကျွန်တော်ထပ်ပို့ပြီးတော့အားသွန်ခွန်ဆိုင်ဖြစ်နေရပါဘောเนาะအခုကျွန်တော်အလှူလေးတွေလည်းတို့ကအတူတူလှုပ်ချင်ကြရဆိုတော့ကျွန်တော်တို့ကကျွန်တော်ထင်တယ်အရှိဘောကမှလည်းကျွန်တော်တို့ရေဆက်တီတော်တော်ပါခဲ့ကြရထင်တယ်ပေါ့နော်ခုနောက်ဘောကမှလည်းအကျွန်တော်လည်းပတ်သက်ပြီးတော့ရေဆက်တီပါကြမှာပေါ့နော်ဘာလို့လဲဆိုတော့ဟိုတောင်းတန်းဟို
ဟိုကိုယ့်ရဲ့ဆွေမျိုးမဟုတ်ဘဲနဲ့လူတယောက်ကိုချစ်ပေးဖို့ဆိုတာမလွယ်ဘူးပေါ့နော်ဒီထဲမှာမှကျွန်တော်ဟိုသူတို့ရဲ့နှစ်နှစ်ကာကာပေါ့နော်ကိုယ့်ရဲ့အသားလေးတယောက်လို့အကိုတယောက်လို့ညီတယောက်လို့မောင်တယောက်လို့ဟိုကျွန်တော်နဲ့ပတ်သက်အသေးစိတ်လေးအစားကျွန်တော်ဘာကြိုက်တာလေးအစားပေါ့နော်ဘာရောင်ကြိုက်တာအစားဂရုစိုက်ပေးကြတဲ့ feeling မျိုးကဟိုတော်တော်ကြီးကိုဒါတူတူကြကြခံစားရတယ်ပေါ့နော်ကျွန်တော်ကြိုက်တဲ့အစားစားလေးအစားဆိုတော့ DJ မှတ်ပြီးတော့ကျွန်တော်အိမ်ပို့ပေးကြတယ်ဆိုတော့ဒါအရန်ပျော်ဖို့ကောင်းပါတယ်အရန်လဲဒါကျေးဇူးတင်တယ်ဟုတ်ဟုတ်ကဲ့ပါဒါတော့ကြာတော့ဒါစားကဲဆက်ပြီးတော့ကတ်တော့ကြည့်တယ်လို့ပြောရမယ်ဒါကိုယ့်ရဲ့ဇလန်တွဲဟုတ်အမှုမှတ်တိုက်ဖြစ်တယ်ဟုတ်ဒီလိုတော့ဒီအိမ်ကကျလာတော့ပဲဟုတ်ဒါရရောဒါဇီဒီတောင်းဆိုလို့ပဲဖြစ်တယ်နော်သူ့ရဲ့ page out ဒီပါသွားပြီးဟုတ်မယ်ဟုတ်ဟုတ်တောင်းဆိုကြလို့လာဖို့ဟုတ်ဟုတ်အဲ့တော့ကိုယ်တော်ကဘယ်လိုလေးချက်ပုံမရှိဘူးဟုတ်တယ်ဟုတ်တယ်သူကအခုကျွန်တော်လည်းအဲ့ကားတွေကလည်းကျွန်တော်အကြိုက်ဆုံးကားကြီးတည်းမှာပါတယ်ပေါ့နော်ကျွန်တော်ဟာရဲ့မိုးကောင်းငယ်မှာဆိုတော့လေကျွန်တော်အရင်အားရခဲ့တဲ့ဇက်ကောင်တစ်ခုပေါ့နော်ဒါ van လောက်တယ်ဆိုတာဇက်တစ်ခုမှာ van လောက်ခဲ့ဘူးတယ်ဆိုတဲ့ဟာမျိုးလေးရောနောက်ပြီးလို့ရှိရင်တကယ်ဝိုင်းတယုတ်ဆောင်နေတွဲခဲ့ပြီးတော့တယုတ်ဆောင်ခဲ့တာတွေရောဆိုတော့ဒီကျွန်တော်ကိုယ်တိုင်လည်းပြန်ပြီးတော့ကြည့်ချင်တယ်ပေါ့နော်ပြန်ကြည့်ချင်တယ်တကယ်ပြုံးပလီမှာကြည့်ပြန်လဲကြည့်ခဲ့ပြီးသွားပြီဒါပေမဲ့ TV မှာပြန်ပြီး on air ပြမယ် feeling နဲ့တော့မတူဘူးပေါ့နော်ဆိုတော့သူတို့နဲ့အတူတူကြည့်ရသလိုပဲအမုံမသည်လဲဟိုတလုံးမပြပြီးဆိုတော့ကတိတ်တော့မမျော်လင့်ထားဘူးပေါ့နော်ကိုကားကြီးပြန်လာမယ်လို့ဆိုတော့အချိန်မှာဒါပေမဲ့အခုချိန်မှာကတော့ကျွန်တော်အပါဝင်တာကျွန်တော်တကယ်ချင်းနေလဲအများကြီးပါဝင်တဲ့ကားလေးကျွန်တော်တစုတစီရဲ့စ조사ခဲ့ကြတဲ့ကားလေးပြန်လာမယ်ဆိုတော့ကျွန်တော်အတွက်လည်းကျွန်တော်ပို့ပြောတယ်ပေါ့နော်ကျွန်တော်ကတော့ကြည်ပီးသားဖြစ်သွားပြီကျွန်တော်အတွက်ကတော့နောက်ထပ်လာမယ့်ကားတစ်တည်းကိုတော့ကျွန်တော်မျော်မျော်တယ်ပေါ့နော်သူတို့ကတော့အခုချိန်မှာကျွန်တော်ရိုက်ခဲ့တဲ့ကားလေးကိုပြန်ကြည့်ချင်တယ်ဆိုတော့သူတို့ကပို့ပြီးတော့ပြောပါတယ်ကျွန်တော်လည်းပို့ပြီးတော့သူတို့စိတ်လှုပ်ရှားနေကြတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ကလည်းစိုးတဲ့ character တယုတ်ဆောင်တော့ပေါ့စိုးတယ်ဆိုတာမှကျွန်တော်ဟိုရတာမျိုးစုံရပေးမယ်ဆိုလို့ရှိရင်ဒီကားကလည်းဒီအိုက်ကရက်တာကြောင့်နည်းနည်းဒီဟိုနည်းနည်းဘယ်လိုပြောရမလဲဆက်စုပ်တယ်ပေါ့နော်ဆက်စုပ်တယ်အဲအဲ့လိုမျိုးနည်းနည်းအကျင့်မကောင်းတဲ့ပုံစံမျိုးလေးပေါ့နော်ဒါကလည်းဟိုသူ့မှာလည်းအကြောင်းပြချက်လေးတော့ရှိရပါတော့ဒီလိုကရက်တာလေးကိုကျွန်တော်လုပ်ခဲ့ဘူးလေဆိုရဲဟာလေးကိုသူတို့ကအဲ့လိုအိုက်ကရက်တာလာမယ်ဆိုလည်းသူတို့ကချစ်နေကြတာပဲချစ်နေကြတာဆိုတော့အဲသူတို့ကြီးတောင်းဆိုလို့လည်းဖြစ်နိုင်တယ်လို့နောက်ပြီးတော့ဒါကျွန်တော်အပါဝင်ကျွန်တော်တငယ်ချင်းတွေနဲ့အတူတူကားလေးလည်းဖြစ်မယ်။နောက်ဝိုင်းတယုတ်ဆောင်တွေလည်းပါတဲ့ကားလေးကိုလည်းဒါမြန်မြန်စံစံစူးစမ်းခဲ့ကြတဲ့တယုတ်ဆောင်တွေအဲစူးစမ်းခဲ့ကြတဲ့ကားလေးတွေပြည်သက်တဲ့အားပေးခဲ့ကြတဲ့ကားလေးကိုလည်းဒါကျွန်တော်ရဲ့အဲ Forever Group ကတာဝန်ရှိတဲ့သူတွေကတဖန်ပြန်ပြီးတော့လွင့်ပေးတယ်ဆိုတော့ကျွန်တော်လည်းဝမ်းသာတာပေါ့နော်။ဟုတ်ကဲ့ပါ။ဒါကိုတယုတ်ဆောင်ကတက်မြို့ပေးတဲ့ဟုတ်ပါ။ဒါဒီလေရိုက်ခဲ့ရတာဆိုတော့ဟုတ်ဒါဘလို့စိတ်ပေါ်မှုတွေနဲ့ရိုက်ခဲ့ရဟုတ်အဲ့ဒီကားတော့အဲ့တုန်းကဆိုလို့ရှိရင်လေဟိုရိုက်ချင်တာပဲတည်啊။ကျွန်တော်ဘာမှမသိဘူး။ပေးတဲ့အခွင့်အရေးလည်းယူမယ်အခုလည်းလိုပါပဲဒါအိုက်တွန်းဆိုလို့ရှိရင်ပို့ပြီးပြော်တာကြတော့ကျွန်တော်ကဆက်ဆချင်းအစ်တယုတ်ဆောင်ဆက်ဆချင်းဝင်တဲ့အချိန်ပဲရှိသေးရဲ့အမုံမသည်ရိုက်နေတော့မှာပဲဒီကားလေးမှာပေါင်ပြီးတယုတ်ဆောင်ရမယ်ဆိုတာသိတဲ့အတွက်ဘယ်ညာမှန်းတော့မသိဘူးဒါပေမဲ့အဲ့ကာရက်တာဆိုတော့ပြော်တာအဲ့ကာရက်တာလောက်ရမယ်ဆိုတော့ပြော်နေပြီအဲ့တော့အချိန်မှာပဲကိုတကယ်တွဲရမှာမယ့်အီမြတ်သူတို့မတ်ထတ်တို့နဲ့တွဲရမယ်ဆိုတော့ပို့ပြီးတော့ရင်ခုန်တာပေါ့နော်ဆိုတော့လောက်ခဲ့ရတဲ့အချိန်မှာလည်းအဲအရင်ရင်ခုန်လေဟိုဒီ character ကြာနည်းနည်းပိုပြင်းတယ်လေပြင်းတယ်အဲ့တင်းနည်းနည်းပြင်းတယ်လှုပ်ရတာတွေကဆိုတော့အဲကျွန်တော်တက်ကတော့အမှတ်တရတွေကြည့်ပါပဲအခုရေးသေးတစ်ခုရလိုက်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါဒါကိုကပြပါဆိုရင်ဒါအပြုံးဆိုရဲဟုတ်စိတ်ထားအလိုမြင်ရတယ်ပေါ့ဟုတ်ဒီ character နဲ့ကြာတော့နည်းနည်း sensitive ဖြစ်နေတော့ဟုတ်အဲ့တော့ဘလို့ mood တွေနဲ့ဒါလုခဲ့ရအဲ့လားတော့လေဘေးကဟိုဆရာသမားတွေရဲ့ဟိုတုံတင်လမ်းပြမှုတွေရောနောက်ပြီးလို့ရှိရင်အဲတကယ်ဇက်ထဲမှာနှစ်လိုက်တဲ့အချိန်ကြတော့တကယ်ဟိုတော်တော်ဟိုအဲ့ထဲမှာမျောသွားတယ်လို့ပြောရမှာနော်ပြီးတော့အဲ့အဓိကကတော့အဲ့ထဲမှာကြတော့မမျက်လေးနဲ့ပေါ့နော်မမျက်လေးနဲ့တယုတ်ဆောင်သွားတဲ့အခန်းဒီမှာဆိုလို့ရှိရင်ပို့ပြီးတော့ကိုယ့်ရဲ့အာတကယ်ဟိုတကယ်ဟိုဘယ်လိုခေါ်မလဲဖမ်ဆန်တဲ့ပုံစံကြီးပြရတာဆိုတော့အမပဲဆွဲခေါ်ပါလို့ပြောရမှာပါဆိုတော့အမလည်းဟိုကိုယ့်ပို့ကြိုးစားတာပေါ့နော်သူကမမျက်လေးတို့ကအရန်ကောင်းတယ်လေအဲ့ကားထဲမှာဆိုတော့သူ့နောက်ကိုကသူနဲ့ပါတဲ့ခန်းနေမှာပူတိတာရယ်ပေါ့နော်နှစ်ယောက်ရှင်ပြီးတော့ကွယ်သွားလို့ရှင်မျက်လုံးတွေလုံးလာတာဆိုကိုလည်းစူးစမ်းရတာပေါ့နော်အမားတို့ကြည့်ပြီးပြတ်မတ်ထက်ပေါ့မတ်ထက်နဲ့အတွေ့အချင်းမှာလည်းတားတယောက်ကိုကိုချွဲရတာဆိုအမေကလည်းအရန်ချစ်ဖို့ကောင်းနေတာသူရိုက်နေတော့အရန်ချစ်ဖို့ကောင်းနေအခု live တွေမှာဆိုလည်းတအားချစ်ဖို့ကောင်းနေတယ်အဲ့တုန်းကဆိုလည်းရိုက်နေတယ်ကျွန်တော်တို့မှာဆိုလို့ရှင်ပျော်နေရပေါ့နော်သူ့မြင်ပြီးတော့ခါကြလို့ရှင်သူ item လေးတွေလှုပ်ပြဆိုအရန်ချစ်ဖို့ကောင်းနေဆိုဒီဇက်ထဲမှာပဲစီမွန်သွားနေတဲ့ character လေးကအာဝင်သွားတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ပါဒါကိုမှဒါမမျက်လေးဒီကဟုတ်ဟုတ်သူ့ရဲ့ item ကရောသူ့ကိုပြန်ပြီးတော့ plastic ဆိုတာပုံပုံဆိုအဖြစ်ဖြစ်တာပေါ့ဖြစ်တာပေါ့အဲ့တုန်းကဆိုကျွန်တော်တို့ကအစလေအစဆိုတော့အမကဟိုကျွန်တော်တို့ကိုဘာပြောပြောသူ့ဆွဲခေါ်ပါတယ်ဆွဲခေါ်တယ်ဆိုတော့
ရိုက်ရတာအစားလေသူမျက်လုံးကြည့်လိုက်တာကိုယ်ပါသွားပြီအဲ့နောက်ကိုပြီးတော့လုံးလုံးတဲ့နေရာမှာသူအမကပြင်ဆင်တာရမ်းတော်တယ်ဟိုကျွန်တော်ကခါကြလို့ရှိရင်အဝတ်စားလေးနေနေကြာလေခါကြရင်ကျွန်တော်ဝင်သွားလို့ရှိရင်သူပြန်ထွက်လာပြီဟိုအဝတ်စားဘယ်လိုခေါ်မလဲ accessory အပြည့်နေပေါ့နော်တကယ်ကိုမျက်လုံးပြူးခဲ့ရတယ်သူစူးစမ်းမှုတွေပေါ့နော်ဆိုတော့အဲ့ဒါကြီးလည်းမြင်ခဲ့ရတယ်ဟိုဝိုင်းတယောက်ဆောင်နေရှိရတင်ယူခွင့်နေရခဲ့တာပေါ့နော်မထက်ဆိုလဲသူရဲ့မှုအရန်ကောင်းတယ်ဟိုကိုသားလေးတယောက်ကိုဝမ်းနေတဲ့အချိန်မှာဆွဲခေါ်သွားတာကြီးဆိုလို့ရှိရင်တအားကိုကျွန်တော်ပညာရခဲ့တယ်ဆိုတော့အမားတို့နှစ်ယောက်လုံးရှိရလဲအရန်ကိုတကယ်ပညာကောင်းနေရခဲ့ပါတယ်ဟုတ်ကဲ့ပါအားဆိုလို့ရှိရင်ဒီဇန်တော့ဆောက်နေတဲ့ပေါ်စီလေးတွေရောတရားလေးပါလေးဆိုတော့အဲအခု6ရက်နေလာမယ်လို့ပြောတယ်6ရက်နေကိုကျွန်တော်ဆက်ပြီးတော့ဒီကားလေးပေါ့နော်အားပေးကြပါလို့အရှိမလဲကျွန်တော်ကအရန်ချစ်စရာကောင်းတဲ့ဟိုဆရာနီပုံစံလေးလုပ်ခဲ့တယ်အတားကြီးနဲ့မိုးတောက်လည်းလုပ်ခဲ့တယ်ဒီ2020နဲ့2021ပိုင်းခြားလေးမှာကျွန်တော်ကား3ကားသားဆို4ကားမြောက်ဖြစ်သွားပြီပေါ့နော်ဆိုတော့ဒီအပိုင်းခြားလေးတွင်းမှာလာတဲ့ကားလေးတွေမှာဆိုလို့ရှိရင်ခက်တီတီတန်းတန်းနဲ့ဆိုင်းနေအောင်လည်းပြခဲ့ပြီးသွားပြီအခုကျွန်တော်ကိုဒီမိုးကောင်းကင်အမှမှာမကြည့်ရသေးရပြဿနာတွေရှိလို့ရှိရင်လည်းကြည့်ပါကြည့်ပေးကြပါအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ဆက်ပြီးတော့စူးစမ်းနေပါမယ်ပေါ်ကြတယ်အဲ့ဒီကွာတဲ့ဒါလုပ်ပြကြသေးပေါ့ဒါဒေါ်လာနဲ့ဟုတ်ဟုတ်ဟုတ်အိုင်းနီကဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲအဲဒေါ်လာတွေတဲ့လက်ဆောင်ပေးတယ်ဆိုတော့ဒေါ်လာကြိုက်လားဆိုတော့ဒေါ်လာတော့ကြိုက်တယ်တော့ဒေါ်လာမဟုတ်ပတ်စံဆိုမကြိုက်တဲ့လူမရှိဘူးလေဟုတ်တယ်မလားဟောပတ်စံဆိုတလောကလုံးမကြိုက်ဘူးလဲမေးလိုက်လို့ယူနေလို့ပဲဖြစ်မှာလေဆိုတော့ကြိုက်တယ်ကြိုက်တယ်ဒါပေမဲ့ဟိုဒေါ်လာဆိုတာမြန်မာပြည်နဲ့ကြတော့အဲလောလောဆယ်မြန်မာပြည်မှာနေရမြန်မာလူမျိုးကတော့မြန်မာပတ်စံကင်ပြီးပဲစားလို့ရတယ်လေမြန်မာပြည်မှာကြတော့ဒေါ်လာကြတော့ကင်ပြီးစားလို့မရတာဖြစ်တဲ့အတွက်အဲလောလောဆယ်အလုံးနဲ့ပတ်သက်လို့ရှိရင်တော့မြန်မာအမှုပညာကြီးပြောပြတယ်အဲ sorry မြန်မာငွေနဲ့ပြောပြတယ်လို့ပြောရပါဟိုမကြိုက်ဘူးတော့မဟုတ်ဘူးကြိုက်တယ်ဘယ်လောက်လာပေးပေးကြိုက်တယ်တစ်ချက်တည်းလည်းကြိုက်တယ်ဒေါ်လာနိုင်ငံခြားသားလည်းတုံးလို့ရတယ်လေအဲ့တော့ဒီမှာတော့တုံးလို့မရတာသို့ပေမဲ့မြန်မာပြည်မှာနေတဲ့မြန်မာလူမျိုးတစ်ယောက်ဖြစ်တဲ့အတွက်တော့အာမြန်မာနိုင်ငံသားတစ်ယောက်အနေနဲ့တော့မြန်မာငွေကိုပူကြိုက်တယ်ပေါ့နော်တို့ပြမနိုင်ငံခြားသွားရင်တော့ဒေါ်လာတော့ကြိုက်တာပေါ့အဲ့ဒါလေးကိုပြောပြတာပါအမှုပညာကြီးပြောလို့ရှိရင်တော့ဟိုတချို့တွေကလည်းအကိုကြီးဒေါ်လာနဲ့ယူမအဲဒေါ်လာနဲ့ယူပါတယ်လို့ပြောရင်တော့လည်းသူတို့ရဲ့ client သဘောအရပြောရတာပေါ့နော်မပြောမဖြစ်ဆိုရင်တော့ပြောရတာပေါ့တကယ်လည်းကိုယ့်ဘက်ကကိုယ်စိတ်ကြိုက်ဆိုရင်တော့ဒါမြန်မာငွေနဲ့ပြောရတာအားအရဆုံးပဲဟုတ်ဒေါ်လာနဲ့ဒါမြန်မာငွေနဲ့ဆက်စားလဲဒေါ်လာနဲ့တောင်းတာရှိတယ်ဆက်စားလဲဒီမှာငွေနဲ့တောင်းတာရှိတယ်ဟိုကိုယ်တိုင်ဟောကြတော့ဘယ်လိုပါချတဲ့မတိဘူးမြန်မာငွေနဲ့တောင်းအောင်အားရရလေတိတာမှာမြန်မာလူမျိုးဖြစ်တော့မြန်မာသမင်းကိုငပိရနဲ့နှဲစားလိုက်ရတယ်လို့မြန်မာငွေနဲ့တောင်းရတာလေအဲ့လိုအားရတယ်လေအဲ့လိုအားရဆိုတော့ဟုတ်တယ်ပြောလိုက်ရတာစားဟိုဒေါ်လာဆိုကလိုက်ပြီးချိန်နေအောင်ပါလေတိတာမှာအာဘယ်လောက်ဆိုဒီနေ့ပေါက်ဈေးတွေတွက်ဈေးတွေရှုပ်နေတော့အတက်ကြရရှိရလေဒါဆိုတကယ်လုပ်ငန်းကြီးလုပ်တဲ့လူတွေကတော့တုံးပါတယ်တုံးရမှာပေါ့နော်ဒါကျွန်တော်တို့ကကြတော့ကျွန်တော်တို့အတိုင်းတာလေးနှဲမှာကြတော့တချို့ကြတော့ကိုယ်အမြင်ကတ်တော့မှလေးတည်ရမလားတချို့ကြတော့လည်းခုနပြောသလိုပါ client စိတ်ကြိုက်ပြောပြရတာရှိသလိုတချို့ကကြတော့လည်းအာဟိုဒီကိုခုနပြောသလိုပေါ့မြန်မာလူမျိုးတယောက်ကမြန်မာစားစားစားပြီးမြန်မာငွေကိုပြောလိုက်ရပို့အားပြီးအားရတယ်ပေါ့နော်အဲအဲ့ဒါကြောင့်ပြောပြတာပါဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါကျွန်တော်တို့ရဲ့ဒါဒီကိုရရတဲ့ဒီကိစ္စကြီးကိုကြားတော့ပေါ့ဒီကကလိုစီမံခက်ခွဲလဲဘယ်လိုရောဆူဆောင်းသိသိအဲကျွန်တော်ကြားရတယ်ဟိုဒီအမှုပညာကြီးရလာပြီဆိုလို့ရှိရင်ကျွန်တော်ဟိုကျွန်တော်ရဲ့စီမံခန့်ခွဲမှုကကျွန်တော်၃နာနဲ့ဖြုံးနာနေတော့နည်းနည်းချားရတယ်ပေါ့နော်အခွဲရတယ်ဖြုံးနာပါဆန့်နေနေအောင်ထားရတယ်ပေါ့ဆိုတော့ဖြုံးနာများသွားလို့ရှိရင်တကယ်ကြလို့ရှိရင်တကယ်လို့ကျွန်တော်တို့ကအသုံးဝင်တော့လေအဲ့တော့ကျွန်တော်က၃နာကိုကြားလို့ရှိရင်ဒီနေ့ကျွန်တော်၃ပြည့်တယ်ဆိုလို့ရှိရင်ဒီနေ့၃နဲ့အဲကိုယ့်ရဲ့ပတ်စံကားဒါတကယ်အသုံးစိတ်တကယ်လိုတဲ့ဟာတွေဝယ်ပြတခါကြလို့ရှိရင်ကျွန်တော်တို့ကလေမလိုတာတွေလျှောက်ဝယ်ပြီးတယ်အဲ့လိုမျိုးကြဖြုံးနာဖြစ်သွားပြီပေါ့နော်အဲ့အသုံးနဲ့ဖြုံးတော့ခွဲရတာပေါ့နော်အဲ့အခုကဘယ်လိုဖြစ်လဲဆိုတော့ဟိုစုလို့ပို့တဲ့ဟာကိုတုံးပြတယ်ပို့တဲ့ဟာကတော့မစုဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့ဟိုတုံးစိတ်လေးတွေကပို့ပြီးချွတ်ချွတ်ချတာဖြစ်တာပေါ့နော်ဆိုတော့ကိုယ်ကဒီလုံးနဲ့တေးချာကိုဟိုတန်ဝန်ငန်းချောင်းပြုတ်ချင်တဲ့သူဆိုတော့ဒီလိုမျိုးလေးစီစစ်သွားမှအာဝင်ငွေထွက်ငွေကိုလည်းတကယ်ကိုချိန်နိုင်မှအာကိုအပူကင်းတာပေါ့နော်လုံးမလို့ဆိုရင်ဝင်ငွေထွက်ငွေမချိန်နိုင်ဘူးသူကအပူမကင်းအပူမကင်းတော့မပျော်ဘူးမပျော်တော့ရုပ်ကအကြည့်တတ်မရှိတော့အိုးတယ်လေတမလူတွေတွေ့လို့ရှိရင်လည်းကိုယ်တိတာတယ်တလားဟာသူပျော်လားမပျော်လားဆိုတော့ကြည့်ရင်တိတယ်ဘာလဲဆိုတော့အဲနောက်ွယ်ရဲ့ the best site မှာဒါအာခုနပြောသလိုပေါ့နော်အတုံးဖြုံးမညီတာတွေဝင်ငွေထွက်ငွေမမျှတာတွေကနေဖြစ်လာတဲ့ပြဿနာတွေကအများကြီးရှိနိုင်တယ်ပေါ့နော်ဟုတ်ကိုကအဲလက်ခွာကအတုံးဆုံးပြည့်တယ်ပါလားအဲမပါဘူးမပါဘူးဆိုတော့တကယ်ကိုသုံးသိန်းတဲ့နေရာကြရင်တော့လိုအဲ့လိုဝင်ရမယ်ကျွန်တော်ကအနီးကလေဟိုဇက်ကောင်နဲ့ပတ်သက်လို့လိုအပ်ပြီဆိုရင်တော့ကျွန်တော်ဝယ်တယ်မနှမျောတော့ဘူးအဲ့လိုမျိုးဆိုရင်တော့ချိန်ကြည့်တယ်ပေါ့နော်ချိန်ကြည့်တယ်ဇက်ကောင်နဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့ဝယ်လိုက်တယ်ဘာလို့ဆိုတော့အဲ့ဒါကိုကျွန်တော်ပြန်တွေးရင်ကျင်တတ်တယ်
အဲ့ဆိုအော်ဒီ character တော့ရုပ်သွက်ခွင့်ရလိုက်ပါတယ်ပေါ့ဆိုတာမျိုးပေါ့နော်အားလေးကိုကျင့်တတ်တယ်တကယ်တမ်းကျရင်မလိုပဲဝယ်မိလိုက်ကျွန်တော်အဲ့မပြောတော့ဘူးလားအဲ့လိုမျိုးအဲ့လိုခံစားချက်ရှိရယ်မလိုပဲဝယ်မိလိုက်ရင်တော့အာသွားပြီဒါကိုယ့်အတွက်ဘယ်နေရာမှာအသုံးဝင်မလဲဆိုပြီးတော့နည်းနည်းမြတ်မြတ်ပတ်စံကိုတော့နှံ့မျောတယ်သိရမလားပတ်စံကိုတိုင်လူစားလေကိုတိုင်ရှာတဲ့ပတ်စံကြောင့်ကွာအရင်နှံ့မျောတတ်တယ်ဆိုတော့ဘယ်ရောင်မှအလကားလည်းမရဘူးလေဒီလားအခုချိန်ကြီးကလည်းဟိုသူများရှိအလကားရခဲ့ရတယ်တခုမှမရှိဘူးကိုကိုရဲ့အမှုပညာအခြေစစ်စစ်နဲ့ပဲကိုကတုံးခဲ့ပြီးရက်တည်နေတဲ့လူဆိုတော့ကိုတကြက်လည်းနှမျောတယ်တထောင်လည်းနှမျောတယ်ဆိုတော့တကယ်လို့အဲ့လိုတုံးလိုက်တယ်ဆိုရင်တော့ပျော်တယ်မလို့အဖက်ဝယ်မိသွားတာရရှိတယ်မရှိဘူးမဟုတ်ရှိတယ်အဲ့လိုမျိုးကြရင်တော့နည်းနည်းနှမျောတာပေါ့နော်ဒါပေမဲ့မဖြစ်အောင်တော့ယူဆရတာပေါ့ဟုတ်ဟုတ်ကဲ့ပါအဲ့ဒါပြည်သားပြည်သားကြားရတယ်ပါလေကိုရတဲ့ဆောင်နှမျောလားအမျိုးရဲနှမျိုးရဲဟိုတခါလေလိုအဲ့လိုဝယ်ရတာတော့ရှိရပါတော့เนาะဒါမှ तू तू အတိုင်းနာ तू အနေထားတစ်ခုမှာတုံးရတာတော့ရှိရပါတော့တို့ပေမဲ့အဲပြန်တွက်ကြည့်လို့ခါမှာခါကြည့်ရင်ကျွန်တော်တို့ကလေနှမျိုးမှုကောင်းတယ်တခါတုံးပြီးွားလို့ရှိရင်ခပတ်တွေပါကြီးဆိုလို့ရှိရင်တုံးမှုကပြန်တုံးမှုကြတော့လေတိလားဟိုပြိတ်သက်ကြတော့လေကျွန်တော်တို့ချစ်တဲ့သူတို့ကချစ်တော့အမျိုးမျိုးမြင်ချင်တာပေါ့နော်အသေးစိတ်မြင်ချင်တာဆိုတော့အဲ့လိုမျိုးခြိုင်အခါကြအရန်နှမျောတာအရန်နှမျောဆိုတော့ပြန်ပြောတိန်းနာတယ်နည်းနည်းအချိန်ကြာတဲ့အခါမှာပြန်တုံးအဲ့လိုလေးလှဲ့တာပေါ့နော်ဟုတ်တော့ကြတော့ဒါဒီလေးချင်းဆိုတာဆိုပြူကြတာရှိတယ်ဟုတ်ပါတာသူကကျွန်တော်နဲ့ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်သူနဲ့တာဆရာပြီးချင်းဆိုပြကြတာရှိတယ်ဟုတ်တယ်ဟုတ်အဲ့ဒါဆရာတော်ဟုတ်ရှိတယ်ရှိတယ်ကျွန်တော်အစီအစဉ်လည်းရှိတယ်ဟောတချင်းဆိုတာကိုလည်းကြိုက်တယ်ကျွန်တော်ထင်တာကျွန်တော်အတန်ကအဲ့လိုမျိုးကျွန်တော်ကဟိုဘယ်တန်ဆိုတော့အားတန်တယ်ပေါ့နော်ကျွန်တော်တိတ်နားမလဲဘူးဒီအခုကားမှာပါစုထက်ကကြတော့တချင်းဆိုတာကျွမ်းတော့သူကပြောပြတာပေါ့နော်ဆိုတော့ဘယ်တန်အားတန်တော့ကျွန်တော်အဲ့မြန်မာတန်နေဆိုရတာကိုကျွန်တော်ပိုကြိုက်တယ်မြန်မာတန်ဆိုတာကလေအဲစတူဒီယိုအရင်အခုခစ်ပုံနေတဲ့ style နေတော့ကျွန်တော်နဲ့မလိုက်ဘူးပေါ့နော်ကိုနဲ့လိုက်တဲ့ပုံစံလေးပေါ့နော်အဲအဲ့လိုမျိုးလေး UAA လေးတွေဘယ်တန်မဲ့သွားတဲ့အားတန်တဲ့ဟာလေးပိုကြိုက်တယ်ဆိုတာလှုပ်ဖြစ်ဖို့အစီအစဉ်တော့ရှိရဲသို့ပေမဲ့ကျွန်တော်ကတကယ်ယူတွတ်တာကြာဒီတေးဥဆောင်ဆိုတဲ့အဲအရာပိုယူတွတ်တယ်ပေါ့နော်ဒီကောင်းစိန်အောက်မှာကနေပြီးတော့ခွဲထွက်သွားပြီးတော့နောက်တစ်ချိန်ကျရင်တော့ကျွန်တော်မာတီပါပတ်စ်ဖြစ်ကြမယ်ပေါ့နော်အဲ့လိုတော့တွေးရတယ်အဲ့ဆိုတော့ကျွန်တော်ကအဲတေးဥဆောင်ကျွန်တော်မြင်လို့ရှိရင်ကျွန်တော်ရဲ့အနောက်မှာရှိတဲ့ character တွေကိုမြင်စေချင်တာပေါ့နော်ဥမာကျွန်တော်မြင်လိုက်အဲသူရိုက်ခဲ့တဲ့ဆေးရနီတန်းတိမယ်အဲဆိုင်းနေအောင်တန်းတိမယ်အဲ့လိုဟာမျိုးလေးကျွန်တော်လိုချင်တာပေါ့နော်အခုဆိုလည်းအဲကျွန်တော်ဒီကားရဲ့ကိုနိုင်လင်းပေါ့နော်ကိုနိုင်လင်းဆိုတဲ့ character လေးကိုမြင်စေချင်တယ်ဆိုတော့အဲ့လိုမျိုးမြင်ရမှာကျွန်တော်ညာဆိုအိပ်ပြောတာပေါ့နော်ဟာဆေးရနီဆိုအရင်ကောင်းတယ်လို့အဲဘယ်လိုပဲဖြစ်ဖြစ်ချစ်လို့ပြောကြတာပေါ့လိုအပ်တာရောရှိပေမဲ့ဆိုင်းနေအောင်ဆိုကောင်းတယ်လို့ပြောတဲ့နောက်မှာဆိုကျွန်တော်အိပ်ပြောတယ်ကျွန်တော်ကျင်းတတ်တယ်ကျွန်တော်ကတေးဥဆောင်ဆိုတဲ့နောက်မှာအရင်သွားချင်တာကျွန်တော် YouTube တွေ့ပြီးအရင်လှုပ်ချင်တယ်ပေါ့နော်ဆိုတဲ့အတွက်ဆိုတော့တချို့တော့လှုပ်ကြပါတယ်အောင်မြင်ကြပါတယ်ဒါပေမဲ့ကျွန်တော်စိတ်ကကြတစ်ဖက်ပဲရတယ်တခုလှုပ်နေချာအာယုံရှိတော့အားကြောင့်မို့ကျွန်တော်ကအချားဟာအာယုံစိုက်ဖြစ်ပေါ့နော်ဒီဟာရိုက်ဆိုကျွန်တော်ဒါပဲလှုပ်ချင်တယ်ကျွန်တော်တခြားဟာကြီးကျွန်တော်ဝင်လာလို့မရဝင်လာရင်လည်းအားကျွန်တော်သွားပြီနည်းနည်းဂူဂူကကာကြီးဖြစ်ကုန်ပြီအဲ့ဆိုကျွန်တော်ကြိုက်တယ်အနုပညာနဲ့ပတ်သက်ရင်နောက်ပိုင်းကျွန်တော်ပီယာနိုတီးရည်လည်းကြိုက်တယ်တရှင်းဆိုရလည်းကြိုက်တယ်ဂီတာတီးရည်လည်းကြိုက်တယ်အဲ့လိုအားလုံးလှုပ်တတ်တဲ့လူတွေကိုတကယ်ရမ်းချီးကျူးတယ်ကိုကိုရိုင်းတော့တခုပဲအာယုံစိုက်နိုင်တယ်ဆိုတဲ့အတွက်အခုချိန်မှာတော့ကျွန်တော်အမြင်ကျော်ထက်စော်ကိုမြင်ကျော်ထက်စော်ရဲ့တေးဥဆောင်တဲ့ character တွေကိုမြင်စေချင်တယ်ဆိုတော့လောလောဆယ်တော့တေးဥဆောင်ရိုင်းကိုတိတ်ချာကြိုးစားမယ်ဒါပေမဲ့ဒီတင်လည်းဖြစ်နိုင်တော့နောက်နှစ်လည်းဖြစ်ရင်ဖြစ်သွားမှာပဲလေဟိုတချင်းဆိုရာရပိုင်းညာကြိုးပြောလို့တော့မရဘူးတင်မလားအစီအစဉ်ရှိရယ်အစီအစဉ်ရှိလို့ချက်ချင်းအစီအစဉ်ပေါ်လာလို့အေးစုံမလားဆိုရင်ကောက်ဆူပတ်လိုက်မှာအဲအဲ့လိုမျိုးဆိုတော့ချက်ချင်းပေါ်ရင်လည်းပေါ်လာနိုင်တာပေါ့နော်ဒါတခါတော့ချင်းငယ်ကလည်းပြောဘူးတယ်အဲတူတူစုံမယ်ပေါ့နော်ဆိုတော့ချင်းငယ်လည်းပြောဘူးတယ်ဒါပေမဲ့ချင်းငယ်တို့ကြာနေနေကိုစိတ်ပူတယ်လေသူတို့ကအရန်တော်တဲ့ဝိုင်းရင်အမှုပညာရှင်ကြီးတွေကိုကြောင့်တကူကူလဲမှာတော့ကြောက်တာပါဒါပေမဲ့ချင်းငယ်နဲ့ဥယျာဉ်ကျော်ကအကဲသားတဲ့အစိုးကြီးစိုးကြီးမယ်ဆိုပြီးတော့ပြောရတာရှိတယ်မလုပ်ဖြစ်သေးလို့ပေါ့နော်ဟုတ်ပါပါချင်းငယ်ချင်းမှာဆိုရောက်ဘူးလားဆိုပြဘူးတော့ဗောလက်တောင်တုံတယ်လေအဲဗာလဲအဲလဲပန်းချစ်သူလို့ဗောသွားဆိုတော့ဆိုအချင်းငယ်ကလိုက်လာလေအဲ့မှာနေပြော်လိုက်လာချင်မှာဥယျံကျော်ဦးနဲ့တူတူသွားဆိုရဲချင်ပါချင်းငယ်ချင်းမှာတချင်းဆိုပြလက်တီတုံလက်ပြားလေးဟောလေးပြောရင်းနဲ့လက်ပြားကြီးပါအေးလာအဲ့တော့ဆိုဒါပေမဲ့ပြော့တယ်သူတို့နဲ့တူတူအဲ့လိုမျိုးအာတချင်းလေးတွေဘာပဲပြောဗောနော်စိုးကွင်းရတယ်စိုးကွင်းရတယ်ဆိုတာစင်ပေါ်မှာတော့မဟုတ်ပါဘူးကျွန်တော်အောက်မှာဒါဟိုအပျော်ဗောနော်အဲ့လိုမျိုးလေးတူတူတွေးကွင်းရတာဝိုင်းတေးဥဆောင်တွေပဲဖြစ်ဝိုင်းရဲ့အစိုးရတွေပဲဖြစ်ဖြစ်တွေးကွင်းရတာခင်ကွင်းရတာတခုနဲ့အနေနဲ့တကယ်ကိုကို့အတွက်ဖျားပေးရဆုလက်ပေါ့နော်ကိုစင်ချီရတော့ဒါကိုယူသွတ်တဲ့ဒါတေးဥဆောင်ပါပဲဒီ 100% ဟုတ်ဟုတ်တယ်ဟုတ်တယ်အဲ 100% ဒီထဲမှာအားစိုက်ထားခြင်းနဲ့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဟောတခုခုထင်ချန်ခြင်းနဲ့ပြီးရင်တော့ကျွန်တော်ကတစ်ချိန်ချိန်တော့ကျွန်တော်လာမှာပေါ့တခုချင်းစီတော့
အရင်တော့ဆိုလို့ရှိရင်လည်းရန်တော်ရဲ့ဦးဝင်ဦးလို့ဟုတ်တယ်နော်တချင်းဆိုလိုက်လည်းအရင်ရခဲ့ကြတယ်အခုဟိုလှုပ်ရှင်ဘက်မှာလည်းရန်တော်ကြတယ်နောက်တယောက်ဟိုကိုနေတိုးရှိမယ်ချင်းဆိုလည်းတော်တယ်ဟုတ်တယ်နော်ပြီးလို့ရှိရင်ဘယ်သူဦးရန်လေးကတော့တချင်းဆိုလည်းသူ့တချင်းတွေလည်းကြိုက်တယ်တရုတ်ဆောင်သားတွေကလည်းကောင်းတယ်သူတို့ရဲ့အကုန်လုံးအဲ့လိုတော်တဲ့လူတွေအများကြီးရှိပါတယ်ဒါပေမဲ့သူတို့တွေမြင်ရင်တော့ဦးရန်လေးဆိုရင်ဒါတရုတ်ဆောင်အကယ်ဒမီများရှင်ကိုရင်ကိုနေတိုးအကယ်ဒမီတွေအများကြီးရတာတယ်နော်ဦးဝင်ဦးဆိုလို့ရှိရင်လည်းစာရီလည်းရေးတယ်ဆိုတော့အကုန်တော်ကြဒီလိုလူမျိုးတော့ကိုဖြစ်ချင်တယ်ဆိုတော့ကြိုးစားမှာပါအခုချိန်ကတော့အများကြီးတော့လိုပါသေးတယ်ဟုတ်ကျွန်တော်တို့ချစ်ပေးကြပရိသတ်ကြီးအားလုံးတကယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဆက်ပြီးတော့စူးစမ်းပါအောင်မယ်ကျွန်တော်အမြဲတမ်းပြောနေကြအားနည်းချက်တွေကိုအားသာချက်ဖြစ်ကျွန်တော်ပြန်ပြောင်းပါမယ်စူးစမ်းယူနေပါတယ်ဒါပေမဲ့အချိန်တိုင်းတာတစ်ခုထိပေါ့နော်ဆိုတဲ့အတွက်ကျွန်တော်လိုအပ်ချက်တွေရှင်းလိုက်နားလည်ပြီးပါလို့ပြောချင်ပါတယ်ဆိုတဲ့အတွက်နှစ်တင်မှာပရိသတ်ကြီးအခုရောက်ရှိနေတဲ့နှစ်တင်မှာတကယ်ကိုစီးပွားလက်လာပါကြီးကောင်းပါစေတကယ်ကိုကျွန်တော်အဓိကပြောချင်တာစိတ်ချမ်းသာပါစေပေါ့နော်စိတ်တွေချမ်းသာမှာကိုယ်တွေချမ်းသာဆိုတော့ကျွန်တော်စိတ်ချမ်းသာမှာလူပျော်တာဖြစ်တဲ့အတွက်စိတ်ချမ်းသာပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ကျွန်တော်ဒီနေ့ကနေအားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါ